So di season 5 မှာပါဝင်ခွင့်ရတဲ့အတွက်လည်းဟို season ပြည့်တဲ့သူအားလုံးကိုကျွန်မဒီနေ့ကနေကျေးဇူးများတင်ပါတယ်။ဟိုလုံနိုင်နေဘက်ကနေနည်းနည်းလေးခုပေးခွင့်ရတာအတွက်လည်းကိုဟာကိုလည်းဟိုကုန်ယူပါတယ်။အာတခုတော့ရှိရဒီဟိုပါเนาะဒီခေါင်းစဉ်အောက်မှာကျွန်မဒီခေါင်းစဉ်ဟိုလေးကိုအရင်ဆုံး set up လုပ်ပြီးသွားတဲ့အချိန်မှာပြီးတော့ဟိုကျွန်မ presentation အတွက် material စေးတွေပြင်ပေးတယ်ပြင်ပေးတဲ့ဝမ်းကူပေးတဲ့ကလေးတွေအားလုံးကိုလည်းကျေးဇူးများတင်ပါတယ်ဒီကနေ့အရင်ဆုံးပြောချင်တာ။ဟိုဒီကောင်းစင်လေးအောက်မှာ presentation ပြင်လိုက်တဲ့အချိန်မှာကျွန်မထိစရာကြီးရမ်းများနေတယ်။ရမ်းများနေတယ်ဆိုတော့ဟိုပေးခြင်းနဲ့ဟိုအရေးအများကြီးဖြစ်နေတယ်။ဒါမှမဟုတ်အချိန်အကန့်အသတ်တစ်ခုအတွင်းမှာပြောရမှာဖြစ်တဲ့အတွက်ကြောင့်ရောပြီးရင်နောက်တစ်ခါ focus လုပ်ရမယ့်ဥစ္စာကတကယ်တမ်းဟို emergency needs ဆိုပြောတဲ့အတွက်ကြောင့်ရောပေါ့နော်။ကျွန်မဟိုပြင်းပြီးသားတွေကိုလည်းမဖြုတ်ခဲနိုင်ဘူးဟိုတက်နိုင်သလောက်တော့ကျွန်မခြုံပြီးတော့ပြောသွားမယ်ပြီးတော့ဟို topic စီဟိုပါเนาะဘယ်လိုခေါ်မလဲ full coverage ဖြစ်အောင်လေပေါ့เนาะကျွန်မပြောသွားမယ်နောက်တစ်ခုကဒါလေးကအခုဒီမှာတက်ရောက်လာတဲ့ participant တွေကအများအားဖြင့်ចောင်းသားလေးတွေလို့ကျွန်မယူဆတယ်အဲ့တော့ဟိုပေါ့เนาะအဓိက basic knowledge ကိုပေးချင်တာပေါ့เนาะနောက်ပြီးတော့ဒီ water treatment ဆိုတဲ့ဥစ္စာကတကယ်တမ်းက silver cost မှာဟိုနှစ်နှစ်တင်ရတဲ့ cost တစ်ခုအဲ့တော့ဒီနှစ်နှစ်ကိုဒီအချိန်တနားလေးတွင်းမှာပြောရမယ်ဆိုတဲ့အခါကျတော့မသိတာကြီးလေအများကြီးပဲကျွန်မအများကြီးလေ cover လုပ်နိုင်ကြမှာတော့လုပ်နိုင်မှာပေါ့နော်ဒါမှလည်း anyway ကျွန်မဟိုဟာဖြစ်ပြီးတော့စူးစမ်းပြီးတော့ပြောသွားမယ်အဲ့တော့ဒီဟာလေးကဒီကောင်းစင်လေးကတော့အဓိက simple water treatment လေးကို introduce လုပ်ချင်တာ emergency needs အတွက်ပေါ့နော်အာနောက်ပြီးတော့ဟို safe storage တွေအကြောင်းကိုလည်းနည်းနည်း touch လုပ်သွားမှာပါအဲ့တော့ပထမဆုံးကျွန်မ outline က outline အနေနဲ့ဒီဟိုဟာလေးပေါ့เนาะဒီ topic လေးပြောပြတာရေပြီးရင်နောက်တစ်ခါ introduction ရှိမယ်ပြီးရင်အဓိကကျွန်မ touch လုပ်သွားချင်တာက water quality ဆိုပါလေ။ဘာကြောင့် water ကို treat လုပ်ဖို့လိုတာလဲ။နောက်တစ်ခါ conventional treatment ပေါ့เนาะ conventional treatment ဒီ water ကိုညစ်ညမ်းနေတဲ့ရေကိုပေါ့เนาะဘယ်လို conventionally ပေါ့เนาะကျွန်မတို့လုပ်နေကြပုံစံမျိုးလေးနဲ့အလွယ်တကူဘယ်လိုမျိုးလုပ်လို့ရမလဲဒါလေးကိုပြောသွားမှာပါ။နောက်ပြီးတော့ဟို storage လုပ်မယ်ဆိုရင်လည်းဘယ်လိုလုပ်ရမလဲပေါ့နော်။အဲ့တော့ပထမဆုံး objective က water quality ဆိုဘာလဲ။ဘာလို့ safe and clean water လို့အပ်လဲပေါ့နော်။ဒါကတော့လူတိုင်းသိပြီးသားပါ။နောက်တစ်ခုကတော့ simple techniques တွေဘာတွေရှိလဲပေါ့နော်။ based on ကျမတို့ဒီ available source ပေါ်မှာမူတည်ပြီးတော့ household need emergency needs အတွက်ဘယ်လိုလုပ်ကြမလဲပေါ့နော်။ဒါလေးတွေတက်ဟိုကျမ introduce လုပ်သွားပြီးမယ်။နောက်တစ်ခုကတော့အဓိကတော့ဘာလဲဆိုတော့ကိုရောက်နေတဲ့နေရာမှာကိုရနေတဲ့ water source ပေါ်မှာမူတည်ပြီးတော့the current situation ပေါ်မှာမူတည်ပြီးတော့ဘယ်လို treatment လေးတွေလုပ်ရင်အဆင်ပြေမလဲဆိုတဲ့ basic ပေါ့နော် basic knowledge လေးပြသွားစီချင်တာပါအဲတော့ပမာဆုံး why is water quality important okay clean water ဘာကြောင့်လိုလဲဒါလူတိုင်းသိပြီးသားပါကျွန်တော်တို့ဗမာလိုယူယူလေးပြောရရင်မတတ်တဲ့ရေကိုတောက်ရင်ဘာဖြစ်မလဲဝင်ပြစ်မယ်ဝင်ရှော့မယ်ယောဂါရမယ်ဟိုကျမကြုံဘူးတယ်ဟိုအရှင်တော်ကဆိုရင်ကျမတို့ဟိုပြောရရင်မြေဝချုံပေါ်ပဲမှာဟိုပေါ့နော်ဘယ်လိုခေါ်မလဲဝင်းနေလျှော်ကြတယ်ရွာလုံးပြုတ်လူတတော်များများပြေးကြတာကြီးကြုံဘူးတယ်เนาะအဲ့ဒါကဘာလဲဆိုအဓိကကဒီ clean မဖြစ်တဲ့ water ပေါ့နော်ဒီကမ္ဘာပေါ်မှာ 3% of land က 3% of area ဟာ water ရှိရဆိုပေမဲ့တကယ်တမ်းက 1% လောက်ပဲ accessible ဖြစ်တယ် portable ဖြစ်တယ်ဟိုအဓိက drinking purpose အတွက်တမကဘူးကျမတို့တကယ်တမ်းလိုတာက cooking cleaning bathing laundry ဒါတွေအတွက်လဲပေါ့နော်ခုနကဒါတွေအတွက်လဲဟို portable ဖြစ်တဲ့ water တကယ်တမ်းလိုအပ်တဲ့အရေးဖြစ်ဖို့လိုတာပေါ့နော်အဲ့တော့အဓိကတော့ကျမတို့ဒီနေ့သွားမယ့်ဟိုစားတော့အဓိကပါလဲဆိုရင် drinking အတွက်ပေါ့နော်အဲ့တော့ကျမခုနကပြောသလိုရေမတန့်ဘူးပြောတယ်ပေါ့နော်ရေမတန့်ဘူးဘာလို့မတန့်တာလဲ
ဘာလို့ကြီးရမတန်တာလဲတန်နေကြီးဆိုတာရှိကိုမရှိကိုပုံမှန်အပြင်ပြောရင်ကျွန်တော်တို့မိုးရီတောင်မှမိုးရီဟာပြောရင်အတန့်ဆုံးထဲမှာပါပေမဲ့မိုးရီထဲမှာလဲမိုးရီဟာဘာဖြစ်လာလဲဆိုရင်သူက atmosphere ကိုဖြတ်လာတဲ့အခါကျတော့လေထုထဲမှာရှိနေတဲ့ chemical စီတီထဲကိုဝင်နိုင်တယ်ပါနိုင်တယ်အဲ့တော့မိုးရီတောင်မှ 100% တန်တယ်လို့ကျွန်တော်တို့ပြောလို့မရဘူးအဲ့တော့လော်လေလေးပြောရရင်ဗမာပဲဖြစ်ဖြစ်ပဲ source ကပဲဖြစ်ဖြစ်ဝါသားကိုတန်တယ်လို့ကျမတို့ယူဆလို့မရဘူးအဲ့တော့ဘာလို့ဖို့လို့လဲမတန့်တဲ့ water ကိုမတန့်တဲ့ရေကိုဘယ်လို purify လုပ်မလဲဘယ်လိုတန့်မလဲပေါ့နော်အဲ့ဒါလိုအပ်တယ်အဲ့တော့အဲ့မတိုင်နေမှာဘာလို့ရေက contaminate ဖြစ်တာလဲနော်ဒီမှာကျမကလေ dirty water လို့မသုံးချင်ဘူးဘာဖြစ်လို့လဲဆိုတော့ contaminate ဖြစ်တယ်ဆိုတာလူကို any ပြုတ်နိုင်နေ any လူကိုဟိုဖြစ်စေနိုင်နေပေါ့နော်ယောဂရစေနိုင်နေရေဖြစ်တဲ့အတွက်ကြောင့်ရေဆိုရင်ကျမတို့ contamination ပေါ့နော် contaminate ဖြစ်နေတယ်လို့ပြောလို့ရတယ်အဲ့တော့ဘလို့အနည်းနဲ့ contaminate ဖြစ်နေတာလေအဓိကက source နော်ကျမတို့ရေကိုဘယ်ကနေရမလဲဒီမြစ်တချောင်းတွေကနေရမှာလားပြီးရင်ဟိုပေါ့ဒီရေတွင်းတွေကနေရမှာလားအဲ့တော့ဘယ်ရပဲဖြစ်ဖြစ်ဘယ်ရေပဲဖြစ်ဖြစ်မြစ်တချောင်းတွေဆိုလဲဘာတွေရှိနိုင်လဲဆိုတော့အများစုကဘာလဲဆိုရင် suspended solids တွေဟိုပေါ့နော်ရေထဲမှာပျော်နေတဲ့ဟာတွေပျော်ဝင်နိုင်တဲ့ပျော်ဝင်နေတဲ့အရာတွေရှိမယ်ရှုံနေရှိမယ်တဲတွေရှိမယ်နောက်တစ်ခုက surface water ဆိုတဲ့နေရာမှာဟို water runoff ကြောင့် runoff ကဘယ်ကနေဖြတ်တာလဲဆိုရင်မိုးရွာတယ်မိုးကြီးကမြေကြီးကိုဖြတ်တဲ့မြေကြီးကနေမှတဆင်မြစ်တွေချောင်းတွေကိုရောက်သွားတယ်အဲ့တော့သူဖြတ်သွားတဲ့ကလန်းတစ်လျှောက်မှာရှိနေတယ်သူကဟိုဘယ်လိုခေါ်မလဲအမှိုက်တွေတည်ရမလားပြီးရင်နောက်တစ်ခါဟိုဖြစ်နေဟိုတခြားမှာရှိနေတဲ့ impurities တွေအားလုံးသူက carry လုပ်သွားတယ်အဲ့တော့ဒီမြစ်ရေဆိုတဲ့ဟာကတန်တဲ့ရေတွေမှာမပါဘူးပြီးရင် twin ရေ okay twin ရေဆိုတာမြေကြီးထဲမှာရှိနေတဲ့အခါကျတော့မြေကြီး aquifer ထဲမှာရှိနေတဲ့ chemicals တွေပါနိုင်တယ်အဲ့တော့ဒီရေကိုလည်းတန်တယ်လို့တန်တယ်ဆိုတာကကျွန်မပြောချင်တာက safe drinking water ဖြစ်တယ်လို့ပြောလို့မရဘူးပေါ့နော်အဲ့ဒါဟာ source okay ပြီးရင် now source တင်မကော okay ဟုတ်ပြီရေကတကယ်တန့်နေတဲ့ရေဖြစ်တည်တိုင်အောင်လာမှာကိုထားတဲ့ storage ပေါ်မှာမူတည်ပြီးတော့ရေကဟို safe hygiene practice ကြောင့်ဒီရေဟာ contaminate ဖြစ်နိုင်တယ်နောက်တစ်ခုကဒီရေကိုတဲလာတဲ့လမ်းကြောင်းတစ်လျှောက်ပိုင်းနဲ့တဲတော့၎င်းဘာနဲ့ပဲတဲလာတဲ့လမ်းကြောင်းတစ်လျှောက်မှာလည်း contamination အများကြီးဖြစ်နိုင်တယ်ကျွန်မဆိုလိုတာဟုတ်အရှင်တော့ဆိုရင်ဂျုံဘူးတယ်ဟိုကျမတို့ရန်ကုန်မြို့ဆိုရင်ဂျိုးပြူကနေ water ရေကိုပိုက်လိုင်းနဲ့တဲတယ်လမ်းမှာရေပိုက်ပေါက်နေတယ်ပေါက်နေတဲ့ခါကျတော့ pressure difference နဲ့ဘာဖြစ်လဲဆိုရင်အပြင်ကရှွန်ကရှွန်နေတဲ့တွေထားပါတော့เนาะအဲ့ဒါတွေအားလုံးကဘယ်ထဲကိုဝင်လဲဆိုပိုက်ထဲကိုဝင်နေ user end ကိုရောက်တဲ့အချိန်မှာ DJ ကမတန်တော့ဘူးအဲ့တော့ချစ်နိုင်တဲ့ဒါလမ်းကြောင်းတွေပေါ့เนาะအဲ့တော့ကျွန်တော်တို့လုပ်နိုင်တာက source ကရေကိုတော့ကျွန်တော်တို့ကတန့်အောင် treatment လုပ်ဖို့လုပ်ရမယ်ဒါပြင်နေကိုနှစ်ကပြောတယ်ဟို transportation တောက်လျှောက်မှာတန့်အောင်လုပ်ပေးလို့ရတယ်ကျွန်တော်တို့ဟိုကလုပ်လို့ hygiene ကိုတေးချာချာ hygiene ကို careful လုပ်မယ်ဆိုရင်တန်နေရှိလို့ရမယ်ကို user end မှာလည်းဒီလိုပဲ storage လုပ်တဲ့အခါမှာတန်တဲ့အဓိကတော့တန်အောင် storage လုပ်ထားရဲဆိုရင်ဒီဟာဘာမှပြဿနာမရှိဘူးအဲ့တော့ကျမတို့သွားမယ့်ဟာက source ကရှိဖို့အဓိကတော့မှာပေါ့နော်အဲ့တော့ source မှာဘယ်လိုဟာမျိုးတွေရေထဲမှာပါနိုင်လဲဘယ်လိုမျိုးတွေ contamination ဖြစ်နေနိုင်လဲဆိုတဲ့အဥ္စာလေးကိုဆက်ကြည့်ရအောင်နော်အဲ့တော့ဒါလေးကတော့ကျမ water qualityအဲ့တော့ water quality ဆိုတော့ဘလိုဟာမျိုးတွေပါနေလေဆိုတဲ့အဥ္စာကိုကျွန်မဆက်ပြောသွားမယ်ဒီထဲမှာimpurities ပဲပြီးရင် impurities မှာမှ classify လုပ်လိုက်ရင်ကျွန်မတို့ဒီလိုလုပ်လို့ရတယ် physical လုပ်လို့ရတယ် physical character ရှိမယ်ဒီမှာ chemical character ရှိမယ် bacterial or microbiological character ရှိမယ်အဲ့တော့ physical character ဆိုတဲ့နေရာမှာဒါကဟိုကျွန်မလော်လေလေးပြောရရင်ဘလိုပြောလို့ရလဲဆိုတော့ဟိုပါလေမျက်စိနဲ့တော့၎င်းရှာနဲ့တော့၎င်းပေါ့နော်ရတာခံလို့ရမယ်မြင်လို့ရမယ်ဟာတွေအားလုံးကဒါ physical character ထဲမှာထည့်ထားတယ် chemical character ဆိုတဲ့နေရာမှာတော့ဘာတွေရှိလဲဆိုတော့ solid စီရှိမယ် total solid suspended solid နဲ့ suspended solid ပြီးရင်နောက်တစ်ခါ chemical substance တွေ chemical စီထဲမှာပါနေတယ်အဲ့ chemical စီကြောင့်ဘာတွေဖြစ်နိုင်လဲ hardness ဖြစ်နိုင်တယ်နောက်တစ်ခါတခြား reaction တွေဖြစ်နေနိုင်တယ်ဒါတွေအားလုံးတော့ဒါ chemical character တွေမှာကျွန်တော်တို့ထည့်ထားပြရတယ်ပြီးရင် bacteriological ကတော့ bacteria and microbiological ကတော့ရေထဲမှာလူကိုဒုက္ခပေးနိုင်တဲ့ pathogenic bacteria တွေပါနိုင်တယ် pathogenic ဆိုတာကတော့လည်းလေးပြောရရင်ကျွန်တော်တို့လူကိုဒုက္ခပေးနိုင်တော့ bacteria အမျိုးအစား bacteria တွေ producer တွေ virus တို့ဆိုကြပါစို့နော်အဲ့ဒါတွေအားလုံးရေထဲမှာပါနိုင်တယ်အဲ့တော့ဒါကိုကျွန်မဟိုဒီ categorize လုပ်ရင်တော့ဒီလိုခွဲလို့ရတယ်ပေါ့နော်
Miami.